လဲပါတယ်ငါတောင်ကွဲတယ်ဟဲ့မလဲအရေးတဲ့လာပြီးယောဂါတွေလာရောင်းနေဘာလဲပဲအနေရတယ်ဆိုဩဗျာတောက်တဲ့ခမည်းလောက်တာနဲ့ကျုပ်ကလေးဖန်းတူသေးတောင်မပါလိုက်မလဲငါပြောတဲ့အန်ဒီရီကြောက်ရောက်ကုန်ပြီဆိုတာဒါပြောတာမဟုတ်ဘူးဘာပြောတာတော့မြန်မာစိုက်ရအပေါ်မှာအန်ဒီရီကြောက်ရောက်ကုန်ပြီပြောတာတောက်တဲ့ရမြန်မာစိုက်အနေရတယ်ကြပြီဟုတ်တယ်ဟုတ်ကဲ့ဗျာကျန်တာမဟုတ်ဘူးတောက်တဲ့ဘာများပါလဲတို့ရဲ့မြန်မာစိုက်ဟာဒီသုံးနာသုံးရှေးဘရင်များလက်ထက်ကသုံးခဲ့တဲ့မြန်မာဆိုင်မှာဟုတ်ပါခမရခုခေတ်ရောက်လာမှဘာမဟုတ်တဲ့အနောက်တိုင်းကလာတဲ့လက်ဂီတာဘိုက်ဘစ်ဂီတာစိုက်ထွန်းအော်ဂင်ဆိုတဲ့ယောဂါတွေကိုအနောက်ရှက်မခံနိုင်ပါဘူးဗျဟုတ်ပါဗျာအဲ့တော့ကျွတ်တို့ရဲ့မြန်မာဆိုင်ကျွန်တော်တို့ရဲ့အမှုပညာရှင်များဟာဘယ်တော့မှခင်းအောင်မကြခဲ့ဘူးဆိုတာကိုတောက်တဲ့ကိုထက်ကျော်ကျောက်ဝါဒီကနေနှုတ်ထီကပြောမရတော့ပါဘူးခင်ဗျာဟုတ်ကဲ့ကျွန်တော်ဗဇက်ကနေနှုတ်ထွင်းကပြောမပြတော့ပါဘူးဟုတ်ကဲ့ရှေးအစင်လာသမိုင်းစာကဒီလိုလာခဲ့တာဗျတွေ့ကြည့်မယ်ဆိုရင်ကိုတောက်တဲ့ရေကိုထက်ကျော်ရေကျွန်တော်တို့ရဲ့မြန်မာဆိုင်ကျွန်တော်တို့ရဲ့အမှုပညာရှင်များဟာဘယ်တော့မှခင်းအောင်မကြခဲ့ဘူးဆိုတာအမှန်ပေါ့ကျန်တာမတွက်နဲ့လေဘာများပါလဲဂျာမနီဘေဒိုဘင်ဘက်ကလည်းပြီးဖယားရှင်စီငါဤအရှင်သခင်ဖြစ်သည်ဆိုတဲ့တခြင်းရေးသားတဲ့အချိန်ကမှကျွတ်တို့ရဲ့ဝင်ကြီးဗရေသရာသာကခန္ဓာတခြင်းရေးသက်နေတဲ့အချိန်ဟာတစ်ချိန်နဲ့ပေါ့ဗျဟုတ်ပါပရိသတ်ရေကျွတ်တို့မြန်မာဆိုင်ကိုအတူခိုးကြသမ်းပါဗျာဟုတ်ဒါတွေဘယ်ကမတော့ကိုထက်ကျော်ရဘာပါလိုက်ဗျာဂျာမနီမိုးဆက်ကမော်ပလွေတခြင်းရေးသားနေတဲ့အချိန်မှာကျွတ်တို့မြန်မာပညာရှိလက်ဝဲသုံးတရာကမဲသာတောင်ရေးဆိုတဲ့တခြင်းကိုရေးသားနေတာကလည်းတစ်ချိန်တည်းပါခင်ဗျာမှားလိုက်လေကိုတောက်တဲ့ရေဟုတ်ကဲ့ဗျဒါတွေမကဘူးဗျအေးပါလေဗျဂျာမနီဘေဒိုဘင်စစ်ဘရင်နာပိုလီယန်ဆိုတဲ့တခြင်းရေးသားတဲ့အချိန်ကမှဟုတ်ကဲ့ကျွတ်တို့ရဲ့မြဝရီမင်းကြီးဦးစားကပါဆိုင်ရကုံဝင်ရေးသားတဲ့တခြင်းဟာတစ်ချိန်နဲ့ပေါ့ဒါတွေဘယ်ကမလို့ဗျာပြောသားဗျာပိုလန်ရိုဘင်ကလည်းတင်ကြီးရဲ့အချိန်ဆိုတဲ့တခြင်းရေးသားနေတဲ့အချိန်မှာကျတို့မြန်မာပညာရှိအမျိုးသမီးကြီးမတ်မြလေးကလည်းချစ်သမျှကိုဆိုတဲ့တခြင်းရေးသားနေတာကလည်းတစ်ချိန်တည်းပါပဲခင်ဗျာမှားလိုက်လေဗျာဟုတ်ပါခင်းအောင်မကြဘူးဆိုတာကြံလာမတွက်နဲ့လေဘာများပါလဲဗျကျတို့ရုရှားမြိုက်ကောစကီကငန်းတို့ပြောရရေကန်သားဆိုတဲ့တခြင်းရေးသားတဲ့အချိန်ကမှဟုတ်ကဲ့လိုက်ထိတ်ခေါင်းတင်ကလည်းစိတ်ချူးကြံကြောင်တခြင်းရေးသားတဲ့အချိန်ဟာလည်းတစ်ချိန်နဲ့ပေါ့ဗျာဒါတွေမကသေးပါဘူးပဋိသတ်များခင်ဗျာပြောသားဗျာအမေရိကန်စတာမင်းစကီကနွေရာသီတခြင်းရေးသားနေတဲ့အချိန်မှာကျတို့မြန်မာပညာရှိဦးပြုံးချိုကတေးပုံမှာဆိုတဲ့တခြင်းကိုရေးသားနေတာကလည်းတစ်ချိန်တည်းပါပဲခင်ဗျာမှားလိုက်လေကိုတောက်တဲ့ရေဟုတ်ပါဒီထမကဘူးပြောစရာရှိသေးဗျို့ဘာများတော့ဟာကျတို့အမေရိကန်ငါကွင်းကအပြာရောင်တေးလာဆိုတဲ့တခြင်းရေးသားတဲ့အချိန်ကမှဟုတ်ကဲ့ကျွန်တော်တို့ရဲ့အဖိုးနန်းတော်ရှိဆရာတင်ကသွဲတော်ကျို့ဆိုတဲ့တခြင်းရေးသားတဲ့အချိန်ဟာလေတစ်ချိန်နဲ့ပေါ့ဗျကောင်းလိုက်လေဗျာတွားကြည့်မယ်ဆိုလို့ရှိရင်ဘယ်တော့မှကျွတ်တို့ရဲ့မြန်မာပညာရှိတွေကခင်းအောင်မကြခဲ့ပါဘူးဗျာတန်ဖိုးလည်းရှိတယ်ကိုဗျခင်းအောင်မကြခဲ့တဲ့ကျွန်တော်တို့ရဲ့မြန်မာဆိုင်မှာဟုတ်ပါအဲ့ဒီမြန်မာဆိုင်မြန်မာအမှုပညာရှင်တွေဟာခင်းအောင်မကြတဲ့အကြောင်းအမိုင်းအစင်လာတရကောင်းတဲ့ဟောဒီကဝေလျံထိုးဆိုတဲ့နှဲဆရာကနေသူ့ရဲ့တင်းအလှနဲ့ဟောဒီညမှာတယောက်ထောက်ပြပါလိမ့်မယ်ဗျာရှားကြအောင်တို့ဗျာမို့အလူပွဲတော်စီသွားမယ်နော်ရှေ့ခင်လာပါအလူပွဲကိုလဲရင်လေးနဲ့ကြော့မောသွားတယ်ဗျာဘုရားတို့ခိကပါချစ်စရာညာလေးပါတော့အဖိုးတို့အဖွားတို့ခိကဆိုချစ်စရာအမတန်ကောင်းများဒီညောသွားမယ်နော်အလူပွဲသွားမယ်နော်ဟောတဲ့တိုင်းနဲ့အပြားပိုက်ခါဟဲ့လာတော့တူတူသွားစို့နော်ကိုတောက်တဲ့ကိုထက်ကျော်ရှေ့အသင်လာကအလူပွဲဆိုလို့ရှိရင်အဖော်တတိုက်နဲ့အပျော်မိုက်ပြီးလဲရင်ကြော်ကလေးတဲ့ဝီလျံတော့ဒီလိုသွားကြတာဗျမို့လူပွဲတော်စီသွားမယ်နော်လဲရင်လေးနဲ့သွားကြတာဗျာအဖိုးတို့
ဖွားတို့ခိကပါချစ်စရာညာလေးပါနော် အဖိုးတို့အဖွားတို့ခေတ်ကချစ်စရာအမတန်ကောင်းပေါ်ဗျာ ဆိုင်ခွေသွားမင်းနော်ဆက်ခွေသွားမင်းနော်ဟောတဲ့တိုင်းနဲ့အပြောင်းဟေးလာတော့တူတူသွားစို့နော် ဝေလျံတော့ အဲ့လေ စကြတယ်ဟေးလောင်ကြတယ် အေးပြောင်ကြတယ် စကြတယ်ဟေးလောင်ကြတယ် စကြတယ်ဟဲ့လောင်ကြတယ် ဟေးဟိုမကြီးညီမောင်ကြိုက်လို့လိုက်ပြရစီ လိုက်ပြရစေ ရွှေတစင်းငွေတစင်းအပြည့်နဲ့ငါမောင်ကိုလာကတောင်းမှပေးစားမပေါ်အေး ပေးစားမပေါ်အေး ကေရမီဆိုင်တော်ဖွေရဲ့ပြက်လုံးတွေကိုဟာတိုက်လို့ရင်အဟိပျော်ပျော်သည် စကြတယ်ဟေးလောင်ကြတယ် စကြတယ်ဟဲ့လောင်ကြတယ် စကြတယ်ဟေးလောင်ကြတယ် စကြတယ်ဟဲ့လောင်ကြတယ် ဟိဟိုမကြီး ဘယ်ကြည့်ရ ညီမောင်ကြိုက်လို့လိုက်ပြရစီ လိုက်ပြရစေအေး ရွှေတစင်းငွေတစင်းအပြည့်နဲ့ငါမောင်ကိုလာကတောင်းမှပေးစားမပေါ်အေး ပေးစားမပေါ်အေး ကေရမီဆိုင်တော်ဖွဲ့ရဲ့ပြက်လုံးတွေကိုဟာတိုက်လို့ရင်အဟိပျော်ပျော်သည် ကိုင်းပြောစရာမကောင်းဘူးလား ပြောစရာကောင်းပါဗျာ ပြောစရာကောင်းတဲ့ပွဲပါဗျာ ဟုတ်ပါခင်ဗျ ပြောစရာကောင်းတဲ့ပွဲဆိုတော့အဖိုးတို့အဖွားတို့ခစ်ကတော့အလူပွဲဆိုရင်လှဲရင်ကလေးနဲ့ကြော့ကြော့မပေါ်သွားကြတာ ဟုတ်ပါကိုလက်ကျော် အဲ့တော့အဲ့ဒီလိုလှဲရင်ကလေးနဲ့ကြော့ကြော့သွားတဲ့တရုတ်အလှကိုဖြင့်ဟောဒီဘက်ကပမ္မရီလူငယ်လေးတတ်တဲ့နဲ့ဒီကနဲ့ဝင်းလျံထုံးကအကဲတရုတ်နဲ့လို့ဒီလိုစပြမယ်ဗျာ ကြမယ်ဗျာဟုတ် ဝင်းလျံထုံး အာသာနီ လွယ်လွယ် ပေါက်လက်တယ်နဲ့ရွှေနဲ့ငွေနဲ့ ကြွလာသူ မိ မိ ဘ ဘ ပေါ ပေါ င်း င်း နဲ့ပညာသိဖို့ကြောင်းကြွလာသူမိဘပေါင်းနဲ့ပညာသိဖို့ကြောင်းပုတ်ပြနေတဲ့ဝေလျံ ထုံးလေးပါပုတ်ပြနေတဲ့ဝေလျံထုံးလေးပါအိုးလာခဲ့ပါလာခဲ့ပါလာခဲ့ပါ ပျော်ရှင်တရား နေဆရာနေဆရာ ဘယ်ကြောင့် ဝေလျံထောင်းကအောင်ဆန်းမျိုးကိုနေတာလေးနဲ့
တာနဲ့လေအောင်စားမျိုးကိုဖြင့်နဲ့လာလေးနဲ့ယော ကြတော့ပရိသတ်အားလုံးမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေရှင်။ယနေ့1382ခုနရောလာဇန်6ရက်နေ့မှာကျမတို့ရဲ့တက်ဆင်အကယ်ဒမီဂီတစာဆိုဆရာစေမော်တာဦးစီးတဲ့အကယ်ဒမီဆိုင်းတော်ကြီးလာရောက်ပြီးတော့ဖြောက်ပေးတင်ဆက်ခွင့်ရပါတယ်ရှင်။မန္တလေးတိုင်းဒေသကြီးပသိမ်ကြီးမြို့နယ်ကျူဝန်းကျေးရွာ၌မဟာဓမ္မကတိကဗဟုဇနဟိတဒရညစကြာဆရာတော်ဗဒ္ဒန္တလက္ခဏအရှိသူမြတ်ဦးစီးတည်ထောင်အပ်သောမနောရထပူရဏီညစကြာတော်ရကျောင်းတိုက်ရှိတမ္မန္တပါတာတိကတိန်တော်သမုတ်ချင်းတိတ်ခါထက်ချင်းကထိန်အောင်ပွဲနေတကွာတိဆောက်ပြီးစီသမျှသာသနိကအစအအုံများအားလုံးအပါအဝင်ကျောင်းတိုက်ကြီးတစ်ခုလုံးကိုသာသနာပူဇာအနေဖြင့်ရေးဆက်တွန်းချလူရန်ကြမီလူတော်ပွဲကြီးပဲဖြစ်ပါတယ်ရှင်။ဒီပွဲကြီးမှာမနောရထပူရဏီမြတ်စကြာတော်ရတိတ်သမုတ်ပွဲနဲ့သာသနိကအစအုံအားလုံးရေးဆက်တွန်းချသာသနာတော်ပူဇော်ပွဲကြီးမှာကျမတို့ရဲ့ဆရာရိုးသားရည်ကြီးမှုနဲ့အနုပညာတက္ကသိုလ်ပညာရေးအဖွဲ့ဝင်ဟဲ့ပါမောက္ခဂုံတူးဆောင်မဟာဝိဇာဘွဲ့ရထက်ဆင့်အကယ်ဒမီဂီတစာစုဆရာစိန်မော်တာနဲ့သားလေးဖြစ်တဲ့နိုင်ငံတော်ရွှေတံဆိပ်ဆုများရှင်နတ်မောင်သားလေးအောင်ဆန်းမျိုးတို့ရဲ့အကယ်ဒမီရွှေဆိုင်တော်ကြီးကစ조사ပန်းစားဖြောပြတင်ဆက်တော်မှာဖြစ်တဲ့အတွက်ချစ်တော်ပရိသတ်ပေါင်းတို့အာရပါရရွှေနာတော်တာပန်စင်တော်မူကြပါတော့ရှင်
သွား ရှိသော ဒီကမုခာ ဒီကမုခာ ပြောရှင်ငါသာ ပြောရှင်သာသာ ပြောပြီးမ ဤ ဤ လိုမင်္ဂလာ ကေရမီဆိုင်တော်ဒီကဒီမုံလို့အေဝချေဒီ ေရမီဆိုင်တော်ကြီးကတိမုတ်လို့အဲဝတိသည် သူကြဒီကြအေဝချေပါ ဆိုကြသည်ကအဲဝတိပါ အလူဝေလာစိတ်ရှင်လန်းစေမည် လူဝဲတော်သိရှင်လန်းသည်မီဟေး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 ဒီမုတ်ကြပြီ ညောရှင်မြူရဲ့ချင်းတွေဆိုပြီးအောင်စံမျိုးကလူငယ်လာသည် ဟေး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 ဒီမုတ်ကြပြီ ညောရှင်မြူရဲ့ချင်းတွေဆိုပြီးအောင်စံမျိုးကလူငယ်လာသည်လက်တကားကြီးရဲ့ပြော်နေပြီ ရမကြီးလည်းပြောနေသည် ကျုပ်မကြီးရဲ့ပြော်နေပြီ ကျောင်းသားကြီးလည်းပြောနေသည်အောင်စံမျိုးဆိုင်စရာလေးလာပါပြီအောင်စံမျိုးဆိုင်စရာလေးလာပါပြီအောင်စံမျိုးဆိုင်စရာလေးလာပါပြီ မြို့ရောနေရောချစ်မြန်လို့တဲ့အောင်ဆန်းမြို့ရောက်ခဲ့ပြီ မြူရောနေရောချစ်မြတ်တို့ရဲ့အောင်စံမျိုးရောက်ခဲ့ပြီ မြို့ရောနေရောချစ်မြန်လို့တဲ့အောင်ဆန်းမြို့ရောက်ခဲ့ပြီ မြူရောနေရောချစ်မြတ်တို့ရဲ့အောင်စံမျိုးရောက်ခဲ့ပြီ ဗုဒ္ဓံတရဏံကိစ္ဆာမိ ဘုရားတရဏကိစ္ဆာမိ ဓမ္မံတရဏံကိစ္ဆာမိ ဓမ္မံတရဏကိစ္ဆာမိ သံဃာတရဏံကိစ္ဆာမိ သံဃာတရဏကိစ္ဆာမိ မာတာပိတုအာသတိ မာတာပိတုအာစရိ ကိုပါဤကရောပါဤ ရှင်ကိုပါဤကြောပါဤ ကိုပါဤကရောပါဤ ရှင်ကိုပါဤကြောပါဤ ကိုပါဤကရောပါ ရှင်ကိုပါဤကြောပါဤ ဟောဒီပေတကြီးနဲ့အလုတကာလူမကျေးဇူးတင်ကျွန်တော်ရဲ့ဆိုင်ကရွှေနာတော် အောင်စံမျိုးလာပါပြီအောင်စံမျိုးလာပါပြီ ဟောဒီပေတကြီးနဲ့အလုတကာလူမကျေးဇူးတင်ကျွန်တော်ရဲ့ဆိုင်ကရွှေနာတော် အောင်စံမျိုးလာပါပြီအောင်စံမျိုးလာပါပြီ မတိတာရှိတာလဲတင်မတတ်တာရှိတာလဲတင်ဆိုဆုံးမပေးကြပါအိုးကျေးဇူးရှင် ဟောဒီအလူတကာကြီးနဲ့အလူမကြီးကိုကျေးဇူးတင်ကျွန်တော်ရဲ့ဆိုင်တံရွှေနာတော် အောင်စံမျိုးလာပါပြီအောင်စံမျိုးလာပါပြီ ဟောဒီပိဋကကြီးနဲ့ယဟန်တကာယဟန်အမကျေးဇူးတင်ကျွန်တော်ရဲ့ဆိုင်တံရွှေနာတော် အောင်စံမျိုးလာပါပြီအောင်စံမျိုးလာပါပြီ မတိတာရှိတာလဲတင်မတတ်တာရှိတာလဲတင်ဆိုဆုံးမပေးကြပါအိုးကျေးဇူးရှင်ကျွန်တော်ဖေဖေစိတ်မွန်တာကထန်းဆင်အကယ်ဒမီ သံစီကေမီ ဂုံတူးဆောင်မဟာဝိဇ္ဇာအပါမောက္ခဘွယ်သူရှင် ဘာမကဝေရုရှင် ကျွန်တော်ဖေဖေစိတ်မွန်တာကထန်းဆင်အကယ်ဒမီ သံစီကေမီ ဂုံတူးဆောင်မဟာဝိဇ္ဇာအပါမောက္ခဘွယ်သူရှင် ဘာမကဝေရုရှင် ကျွန်တော်ကိုစနစ်တကျဆိုင်ပညာတွေတင် လာပြီအောင်စံမျိုးပြပြပါမယ်ရှင် လာပြီအောင်စံမျိုးတီးပြပါမယ်ခင်ဗျာ လာပြီအောင်စံမျိုးပြပြပါမယ်ရှင် လ
ပြီအောင်စံမျိုးတီးပြပါမယ်ခင်ဗျာ လူလာလူမပျော်ပျော်ရွှင်ရွှင် အလူတကာလူမပျော်ပျော်ရွှင်ရွှင် ရေရွာကြီးနဲ့ပျော်ပျော်ရွှင်ရွှင် ရဲရွာကြီးလေပျော်ပျော်ရွှင်ရွှင် ကာလာလာတွေလည်းပျော်ပျော်ရွှင်ရွှင် ကာလာလာတွေလေပျော်ပျော်ရွှင်ရွှင် အမျိုးသမီးတွေလည်းပျော်ပျော်ရွှင်ရွှင် အမျိုးသမီးတွေလည်းပျော်ပျော်ရွှင်ရွှင် တပွဲလို့ဆိုလို့တပွဲလုံးရလို့ပြီးကြဆိုကြဆိုင်ကြလို့ဘဲလို့ဆိုလို့တပွဲလုံးရလို့ပြီးကြဆိုကြဆိုင်ကြလို့ကေဘီဆိုင်ကြလို့ အောင်ဆန်းပြောပါလေဗျာ အကယ်ဒမီရင်သွေးပါဗျာ နဲလေ ဝင်းနေထွန်း ဟောတာအောင်ဆန်းပြောပါဗျာ ဟုတ်ပါဗျာ မြန်မာဆိုင်မြန်မာအနုပညာကိုမြန်မာဆိုင်လို့တိခတ်မဲ့ထက်စီအကယ်ဒမီဆရာစင်မော်တာဤရင်သွေးပါဗျာ အမှန်ပါပဲဗျာ နားဖေးအောင်တို့ပြော ကြာကြာအောင်ဆိုဗျာ ထက်စီအကယ်ဒမီရင်သွေး အနောက်စပြီဗျာ အာသာလေးလေး ဝင်းနေထွန်း သေမောင်ကြောင့်လေးမြေပြေဆဲဒီဝန်ကတဲ့ ဟုတ်ပါ သိအမောင်ကြောင့်အလင်းမြေအပြေဆဲဒီဝါကပါဗျာ ဟုတ်ကဲ့ ဂီတရမှာတော့အောင်ဆန်းပြောလို့ဆိုရင်ပါပြီ မှန်ပါ တော်လောက်တာလည်းမပြောနဲ့ပြော အားကြောင့်ပါလေ အတီးကပါ အာ အပေါ်ကပထမ ပထမ သာသကထိတ်က ဟုတ်ပါဗျာ တသိရတာနိုင်ငံတော်ရွှေတသိက်တွေရခဲ့ပါပြီဗျာ အများကြီးပါပဲဗျာ ဒါကြောင့်ထူးထွေပလီချက်ကလွတ်မကြွားပါဘူးဟောတာအကယ်ဒမီစိတ်မတတာဗျာ ဟေး
ယ်တမီစိတ်မတိုက်လားကဲတမီစိတ်မတိုက်လားအောင်ဆန်းမျိုးအောင်ဆန်းမျိုးအောင်ဆန်းမျိုးလားအောင်ဆန်းမျိုးအောင်ဆန်းမျိုးအောင်ဆန်းမျိုးလားနားဆိုင်ပါဗျာဆိုင်ချင်သူများနားဆိုင်ပါဗျာဆိုင်ချင်သူများ ခင်ပေါ်ဂီတာတွေနဲ့ လေ လိမ့် ညမသားခေပေါ်ဂီတာနဲ့လေညမသားပတ်ထနေတဲ့ဆိုင်သားလည်းပါပတ်ထနေတဲ့ဆိုင်သားလည်းပါဆိုင်ဆိုတာဟောတာပါပဲဗျာအောင်ဆန်းမျိုးအောင်ဆန်းမျိုးအောင်ဆန်းမျိုးလာပြီအောင်ဆန်းမျိုးအောင်ဆန်းမျိုးအောင်ဆန်းမျိုးလာနားဆိုင်ပါဗျာဆိုင်ချင်သူများနားဆိုင်ပါဗျာဆိုင်ချင်သူများခေပေါ်ဂီတာတွေနဲ့လိန်ညာမသားခေပေါ်ဂီတာတွေနဲ့လိန်ညာမသားပတ်ထနေတဲ့ဆိုင်သားလည်းပါပတ်ထနေတဲ့ဆိုင်သားလည်းပါဆိုင်ဆိုတာဟောတာပါပဲဗျာဆိုင်ဆိုတာကြီးလေဒီလိုပြမယ်ဟာ ဆိုင်တော်ကြီးရဲ့ပြောင်းမှုစီစဉ်မဒီပေါ်ရီလေးတီးပြမှာပါဆိုင်တော်ရီလေးတီးပြမှာပါလူရကလူမစိတ်ကြီးနဲ့မပြည့်တဲ့ကြီးရဲ့စိတ်ကြီးနဲ့မပြောစရာလူပါပြောစရာလူပါဒီလားပြီးပါကဲမီဆိုင်တော်ကြီးရဲ့ဖြောင်းမှုစီစဉ်မှာဒီပေါ်ရီလေးဒီပြပါဆိုင်တော်ရီလေးဒီပြပါလူတကာလူမစိတ်ကြီးနဲ့ဆရာပြည့်တဲ့ကြီးနဲ့စိတ်ကြီးနဲ့မပြောစရာလူပါပြောစရာလူပါမီလာပြီးပါကဲမီဆိုင်တော်ကြီးရဲ့ပြောင်းလဲမှုစီစဉ်ပါဟစ်ပေါ်ရီလေးတီးပြမှာပါဆိုင်တော်ရီလေးတီးပြမှာပါလူကလူမစိတ်ကြီးနဲ့ဆရာပြည့်တဲ့ကြီးနဲ့စိတ်ကြီးနဲ့မပြောစရာလူပါပြောစရာလူပါအင်းလားစိတ်မတော်တာပါဆွေဆိုင်တော်ဗျအကယ်ဒမီစိတ်မတော်တာပါအောင်စားမျိုးပါအောင်စားမျိုးပါဝေလျံထုံးပါဝေလျံထုံးပါတီးမယ်ဗျာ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 မြန်မာတိုင်းမှာအရာရာတိုင်းနဲ့မနိုင်ပါနဲ့ဟောတာဘလာဆိုင်
ဗလာဆိုင်မှာ မှန်ပါ ဗလာဆိုင်ရဲ့ဟိတ်တကောသွမ်းကိုစက်တိတ်ရှိုးလုံးမခံနိုင်ပါဘူးဗျ ဒါပေါ့ဗျာ မန္တလာနယ်ပြည်တကာထွန်းထားကြတာမို့အကယ်ဒမီဆရာမတက်ရဲ့နှိစက်ခံခဲ့တာမို့အောင်ဆန်းမျိုး အမေအောင် တီးလက်သာဆိုတာဗျ ရမယ်ဒီလေးဦးစားပြီဟာ ရွှေဆိုင်တော်ဗျအကယ်ဒမီစိတ်ဝင်တာပါရွှေဆိုင်တော်ဗျအကယ်ဒမီစိတ်ဝင်တာပါအောင်ဆန်းမျိုးပါအောင်ဆန်းမျိုးပါဝေလေထုံးပါဝေလေထုံးပါတီးမယ်ဗျာတီးမယ်ဗျာတီးမယ်ဗျာဒီလေး ဂီတတန်တင်ကြိုးသားထွင် အဲ ဂီတတန်တင်ကြိုးသားထွင်အစင်လာမရိုက်ဟာလာမြန်မာဆိုင် လောက်လာကြည်လား ဒါမြန်မာဆိုင်ပါပဲ ပြောပါကိုတောက်တဲ့ တိုင်းတခွေမှာစိုက်ပညာဆိုတာနေမျိုးမလားကြော်သူဘွဲ့ရအဖို့စိတ်မိတာကစခင်တဲ့ ဟုတ်ပါ ရွှေဆိုင်လေးရဲ့ဘွဲ့ပြူစင်စိုက်မြတ်ဘရင်ကျွန်ုပ်တို့ပါပဲလို့ဟိတ်ကျွေးကဝစီကံမကျူပါရစေနဲ့ မကြွားနဲ့ အပီအသအမျိုးတွေနဲ့အောင်ဆန်းမျိုးလဲပြီးတကမှတ်တဲ့အကယ်ဒမီလက်ဆိုတာဗျာ ဘွားက